မော်တော်ဆိုင်ကယ်မောင်းနှင်သူတွေကတက်စီဆိုင်သွားပြီးလောင်စာစီပြန်ဖြည့်သွင်းလေးရှိပေမဲ့ထိုင်ဝမ်ကျွန်းမှာတော့လျှက်စစ်ဘက်ထရီဘိန်းတွေမှာပါတဲ့ဘက်ထရီအိုးတွေအားကုန်တဲ့အခါဘက်ထရီလဲလှယ်ရေးဆိုင်တစ်ခုမှာတောရောက်လဲလှယ်နိုင်ပြီဖြစ်ပါတယ်။အဲ့ဒီဘက်ထရီတွေကိုကြောက်ဖြစ်ရုပ်ကျွင်းလောင်စာမှာရတဲ့စွမ်းအင်နဲ့အလင်းမြန်ဆုံးအားဖြည့်သွင်းပေးနိုင်တာဖြစ်ပါတယ်။အားဖြည့်ဘက်ထရီနဲ့လဲလှယ်ခြင်းကတက်စီဆိုင်တွေမှာစီဖြည့်သလောက်ကြာနေရင်လျှက်စစ်ဘိန်းတွေသုံးမှာမဟုတ်ပါဘူး။အဓိကမှာဘက်ထရီအသွင်းနေတာကိုမဆောက်ချင်ကြပါဘူးလို့ဈေးကွက်ရှာဖွေရေးအမှုဆောင်တဦးကဆိုပါတယ်။အားပြစ်ဘက်ထရီလဲလှယ်ရေးကုမ္ပဏီတစ်ခုဖြစ်တဲ့ Google လိုမှာဘက်ထရီလဲလှယ်သူပေါင်း၄သိန်းခွဲခန့်ရှိပြီးနေ့စဉ်ဘက်ထရီအလုံးရေ၃သိန်း၃000ခန့်လဲလှယ်ပေးနေရကြောင်းကုမ္ပဏီရဲ့အချက်အလက်တွေကသိရှိရပါတယ်။2015ခုနှစ်ကစပြီး Google ဘက်ထရီလဲလှယ်ရေးဆိုင်တွေမှာဘက်ထရီအသွင်းနေကြဖြစ်တဲ့အိတ်တန်နီဆိုတဲ့သူကအားပြစ်ဘက်ထရီနဲ့လဲလှယ်အသုံးပြုခြင်းဟာလာစဉ်လာတိုင်းလောင်စာစီဝယ်သုံးနေရတာထက်ဆယ်ရာခန့်တော့ပုံမူကုန်ကြကြောင်းပြောပါရယ်အခုဆိုရင်ထိုင်ဝမ်ကျွန်းရှိစတိုးဆိုင်တွေနဲ့ကားပါကင်နေရာတွေမှာကိုကိုရိုကဖွင့်လင်းထားတဲ့ဘက်ထရီဆိုင်ပေါင်း2300ကျော်ရှိနေပြီဖြစ်ပါတယ်တက်စစ်စပိန်စီသူတွေကအဲ့ဒီဆိုင်တွေမှာရန်နာပြီးကုန်သွားတဲ့ဘက်ထရီနဲ့ဆိုင်မှအားဖြည့်သွင်းထားတဲ့ဘက်ထရီကိုလဲလှယ်အသုံးပြုလို့ရပါတယ်အရှင်ကလျှက်စစ်ကားတွေမှာဘက်ထရီလဲလှယ်အသုံးပြုနိုင်ဖို့ကြိုးပမ်းခဲ့ကြပေမဲ့အခက်အခဲတွေရှိနေခဲ့ပါတယ်။အားဖြည့်သွင်းဆက်တွေကိုတည်ဆောက်ဖို့ကအလွန်အကုန်ကြများပြားပြီးဘက်ထရီအိုးကြီးတွေကိုအားပြည့်အောင်သွင်းဖို့ကအလွန်အချိန်ကြာမြင့်တက်တာကြောင့်တရုတ်၊အမေရိကန်၊ Israel မှာရှိတဲ့ကုမ္ပဏီတွေဟာလျှက်စစ်မော်တော်ယာဉ်တွေအတွက်အလွယ်တကူဘက်ထရီလဲလှယ်ပေးနိုင်မယ့်နည်းလမ်းရရှိဖို့ခက်ခဲနေခဲ့ပါတယ်။ဒါပေမဲ့လျှက်စစ်စပိန်တွေရဲ့ဘက်ထရီတွေကိုအားသွင်းမှုကတော့အားသွင်းဆက်ကြီးတွေ၊ဆိုင်နီယာကြီးတွေတိတ်ပြီးမလိုအပ်တာကြောင့်ဒီနီးလန်းနဲ့အဆင်ပြေနေခဲ့ကြောင်းဂိုဂိုရိုတီထောင်သူအမှုဆောင်ရာရှိချုပ်ဟိုရစ်လူကာပြောပါရယ်။ထိုင်ဝမ်ကျွန်းမှာရှိတဲ့အဓိကမြို့ကြီး၄မြို့မှာဘက်ထရီအားသွင်းဆိုင်ရေအတွက်73စီဆိုင်ရေအတွက်ထပ်ပုံများနေပြီဖြစ်ပြီး2022မှာထိုင်ဝမ်တကျွန်းလုံးမှာရှိတဲ့73စီဆိုင်ရေအတွက်ထပ်ပုံများလာဖို့ရည်ရထားကြောင်းကံဒီရဲ့ဒုဥက္ကဋ္ဌဖြစ်သူအလန်ပန်ကပြီးခဲ့တဲ့အပတ်ကမီဒီယာရှင်းလင်းပွဲတစ်ခုမှာပြောကြားခဲ့ပါတယ်။2015ခုနှစ်ကစတင်တည်ထောင်ခဲ့ရာအခုဆိုရင်ဘက်ထရီပေါင်းတန်း240ကျော်လဲလှယ်ထားပြီးဖြစ်ကဒေဒူတဲရှိကာဝန်တန်အောက်ဆိုင်ထွက်ရှိမှုတန်ပေါင်း 36,000 ခန့်ရှော့ချထားနိုင်ပြီဖြစ်ကြောင်းကိုကိုရိုမှပြောလိုက်ပါတယ်။ရှားဒီဥဒုဖောင်ပြန်မှုနဲ့ကဘာကြီးပူနွေးလာမှုကိုရှော့ချရင်ကဘာမြေကြီးရေရှည်တည်တက်နိုင်စေရန်ပူးပေါင်းလှုပ်ဆောင်နေကြတာဖြစ်ကြောင်းလူကာ AFP နဲ့အင်တာဗျူးမှာပြောကြားသွားပါတယ်။အစိုးရကထုတ်ပြန်တဲ့ရောင်းဝယ်မှုအချက်အလက်များအရထိုင်ဝမ်ကျွန်းရှိမော်တော်ဆိုင်ကယ်ရီထဲမှာကျဲစစ်စပိန်ရောင်းဝယ်မှုက27ရာခိုင်နှုန်းရှိပြီးလောင်စာစီ3ရှင်တွေရောင်းဝယ်မှုကတော့နှစ်စဉ်တစ်ဖြည်းဖြည်းကျဆင်းလာပါတယ်။ကိုကိုရိုကပြည်ရင်းလုပ်ငန်းများနဲ့ပူးပေါင်းကလေးလိုညွန့်ညမ်းမှုများပြတဲ့နိုင်ငံတွေဖြစ်တဲ့တရုတ်၊အိန္ဒိယ၊အင်ဒိုနီးရှားနိုင်ငံတို့မှအကြီးမားဆုံးမော်တော်ယာဉ်ဈေးကွက်ထဲကိုဖြန့်ကျက်လာနေပြီဖြစ်ပါတယ်။အိန္ဒိယမှာ Hero Motorcorp Company ၊တရုတ်မှာ Yadiya လျှက်စစ်ဘိန်း Company နဲ့အင်ဒိုနီးရှားမှာ Gojek Company တို့နဲ့ပူးပေါင်းထားပြီဖြစ်ပါတယ်။တရုတ်နိုင်ငံဟန်ကျူးမြို့မှာအော်တိုဘာလကစပြီးဘက်ထရီလဲလှယ်အသုံးပြုခြင်းစနစ်ကိုစတင်ခဲ့ပြီဖြစ်ပြီးယခုနှစ်အတွင်းအခြားနေရာတွေမှာပါချဲ့တင်သွားမှာဖြစ်ပါတယ်။အိန္ဒိယမှာပြီးခဲ့တဲ့နှစ်က electric နဲ့ hydrogen လောက်စာသုံးယာဉ်တွေထုတ်လုပ်မှုကိုအရှိန်မြင့်တင်နိုင်ရန်အတွက်မော်တော်ယာဉ်ထုတ်လုပ်ရေးကဏ္ဍကနေဒေါ်လာ 3.5 ဘီလီယံရရှိထားပါတယ်။အရှိတောင်အာရှတွေကစပိန်စီးနေခြင်းအလေးချင်းရှိတဲ့နိုင်ငံတွေရက်ကွက်နေလူရေထူထပ်တဲ့နိုင်ငံတွေလျှက်စစ်မော်တော်ယာဉ်ထုတ်လုပ်သုံးစွဲရေးကိုထောက်ခံတဲ့နိုင်ငံတွေလေတုညဉ့်ဉန်းချင်းကိုရှော့ချခြင်းတဲ့နိုင်ငံတွေမှာဈေးပွဲချက်တွင်သွားဖို့ရှိနေပါတယ်ခင်ဗျာ။